မတော့ပျက်စီးများတယ်ကိုဟိုကလမ်းဘေးမှာရှိတဲ့ဓာတ်တိုင်တွေလည်းအာ900ရာခန်းလောက်ကျွန်တော်ဆင်တယ်900ရာခန်းလောက်အကောင်လုံး၄ကုန်တာဗောနော်အာ internet line တွေလည်းမရဘူးကျွန်တော်တို့ဒီ phone line တွေလည်းအကောင်လုံးပြတ်နေတယ်ဗျဟုတ်ကျွန်တော်တို့ဒီမျက်နှာကဲကျင်တဲ့နီးတဲ့ရက်ွက်တွေပေါ့ဗျာအဲ့မှာရှိရဲ့အင်းတွေတဲတဲလေးတွေခုနလိုအချောက်ခိုင်ခိုင်မာမာမဟုတ်လို့ရှိရင်တော့ပျက်စီးရောရှိပါရှိတာပဲအဲ့ဒါကကျွန်တော်ထင်တယ်900ရာခန်းလောက်တော့ပြတ်တယ်ကိုအင်းတော်တော်များများကိုအဲ့လိုမျိုးအနည်းနဲ့အများပျက်စီးရှိရဲ့ဟုတ်ကျဲစီဆိုတာဟိုပါဗျာကျွန်တော်တို့ဒီကွန်ကရစ်နဲ့ RC နဲ့ဆောက်ထားတဲ့အိမ်တော်တော်များများတော့အပြည့်စီနေတာပေါ့ဗျာဒါပေမဲ့ဒီကျွန်တော်တို့ဒီသစ်နဲ့ဆောက်ထားတဲ့အိမ်တို့တွက်မိုးထားတဲ့အိမ်တို့ကြတော့အကုန်လုံးလဲကောင်းတာပေါ့အဲ့လိုမျိုးပါအရင်ကြီးဒီအဆောက်အဦကြီးကြီးမားမားတွေကတော့အရင်ကြီးမှန်ကွေးတာလောက်ပဲအဲ့လိုလိုရှိတာပေါ့နော်